ငယ်ချင်းတော့အလုပ်ပဲပင်လာပါအနီမက်အနီမေကနေတဲ့ကျူစုလိုက်ပါတယ်ကျွန်နေ့နဲ့ဆက်ပြီးမဲ့အနီမေကတော့ကျူစုခိုင်ဆန်စီစဉ်2ရဲ့အပီဆိုဒ် 18ပဲဖြစ်ပါတယ်ဣတာဒိုရီလည်းအတွင်များစွာနဲ့မြန်ပူလာတဲ့မှာသွားနေပြီတဖက်မှာတော့နနာမီလည်းကုန်တိုက်ထဲမှာရှိနေခဲ့တယ်မာဟီတိုကိုပါကြော်သွားပြီးအကူစင်လာတော့အစင်တော့ကန့်ချိန်မှာရှိခဲ့တဲ့အကြောင်းလေးကိုပြန်တွေးနေမိတယ်အောက်ရောက်တော
ูได้ใครไรเด้อเอาแน่นี่ลูกใช้ขันไอยาบีไหมอาติมีเปลี่ยนไอใครเด้อตัวเมียลูกดารีกูเชื่อดีนี่บีแกชื่อมาชิเคเรอเจ้าหนี้กูแบบเปลี่ยนด้วยนี่เคเรကုန်းတက်ပြီးသွားတော့ရှိနေခဲ့တာလားဟုတ်တယ်တစ်ချိန်လုံးပဲအဲ့မှာအီတာတိုရီကအတန်ကြားလို့ပြေးကြည့်တာအဲ့ရောက်တော့အသက်ခံရတော့မယ်နာနာမီကိုတွေ့လိုက်ရပြီဝမ်းနဲ့သွားခဲ့တယ်နောက်ဆုံးစကားပြောအောင်မလားနာနာမီလည်းစိတ်လျှော့လိုက်ကဟိုင်ပါရာငါဘာလို့ချင်နေခဲ့တာလဲတစ်ခါထွက်ပြေးပြီးပြီပြန်လာတော့လေမသေးချတဲ့အကြောင်းရင်းနဲ့မဖြစ်ဘူးဟိုင်ပါရာဒီစကားတွေကသူ့ကိုကျဉ်းဆိုင်ဖြစ်သွားစေလိမ့်မယ်နာနာမီရေဟိုင်ပါရာလည်းအီတာတိုရီကိုညွှန်ပြလိုက်ကအီတာတိုရီအားကိုးမယ်နော်နာနာမီလည်းအသက်ခံလိုက်ရတယ်အီတာတိုရီလည်းအံ့ဩသွားကဘာလို့လိုက်တာလဲမာဟီတိုမအောင်လဲကြားရတယ်ကွာအီတာတိုရီကျူးစီအီတာတိုရီလည်းပြေကျုံမှုလုပ်တယ်အသွင်မြောက်လူသားနဲ့ကာလိုက်တော့မထိုးရပဲဖြစ်နေတော့အဆူနဲ့ထိုးခံနိုင်ရပြီမဲ့ချိုးလိုက်တယ်မာဟီတိုကအကောင်ပြောင်းလိုက်ရင်းနဲ့ထိုးလိုက်တယ်အီတာတိုရီလက်ထံရရသွားပြီမာဟီတိုလည်းအကောင်ထဲကထွက်လာကထတိုက်ခိုက်တယ်အဘောတုံးလိုက်ရင်မင်းမျက်နှာပေါက်ထွက်သွားလိမ့်မယ်အီတာတိုရီလည်းထိသွားပြီမင်းပါလူလူတွေရဲ့အသက်ကိုကစားစရာလိုမျိုးတတ်နိုင်ရတာလေတစ်လက်နေတဲ့လူကိုအချိန်ကြီးပြီးတတ်ပေးရင်မင်းကြိုက်လားနောက်တစ်ခေါက်ကြရင်အဲ့လိုလုပ်ပေးမယ်နော်မင်းကဆောက်ယူဆိုတော့အဲ့လိုတွေပဲပြောတော့မယ်အီတာတိုရီကိုဆက်ခွက်ပြောင်းလိုက်ကစိတ်မဆိုးနဲ့နော်စားလိုက်လို့စိတ်ဆိုးသွားရင် sorry ပါမင်းငါ့ကိုမနိုင်ပါဘူးကွာစကားများလိုက်တာတိုက်ခိုက်ဖို့ပြင်လိုက်ကြပြီငါကဂျူဂျစ်စုပညာရှင်ပဲမာဟီတိုကြောင့်အကောင်ကအနာကပ်လာပြီနှစ်ယောက်သားတိုက်ခိုက်ဖို့လုပ်လိုက်ကြတယ်ကောင်ကြောင့်ဘေးကရှောက်နေရကမာဟီတိုကတိုက်ခိုက်လိုက်ပြီမဲ့သူပဲအကျွေးခံလိုက်ရတယ်ထတ်တင်းရင်းနဲ့ကန်လိုက်ပြီမဲ့ဘာမှမဖြစ်ပဲမာဟီတိုကဓာတ်ရီနဲ့ပြန်ပစ်တယ်အီတာတိုရီလည်းရှောင်ရင်းနဲ့ထတ်ထိုးပြီးမာဟီတိုကစူးနဲ့ထတ်တိုက်ခိုက်တယ်ရှောင်နေတော့အထုခံလိုက်ရပြီမဲ့ခုံကံပြီးပြန်ထိုးလိုက်ကလက်ကိုဖြတ်လိုက်ပြီမဲ့အဖိခံနေရတယ်အဲ့မှာစင်စာအစွမ်းနဲ့ဖောက်ထွက်လိုက်ပြီကောင်းတယ်ဒုတိယအချီစပြီမာဟီတိုကတနက်နဲ့လိုက်ပြလို့ရှောင်ပြေးနေရကရှောင်နဲ့ပါလိုက်နေနဲ့အီတာတိုရီလက်ပစ္စည်းနဲ့ကင်ပေါက်လိုက်တော့ဖြတ်လိုက်ပြီးပိုင်းလိုက်တော့ဓာတ်လေကနဲ့အောက်ဆင်းသွားခဲ့တယ်အဲ့မှာခွဲပြလက်သီးကိုပြင်ဆင်လိုက်ကမာဟီတိုရောက်လာတော့ထိုးလိုက်ရကြောင်းကျိုးလေးပါပြက်ကုန်တယ်မာဟီတိုအထဲဝင်လာချိန်မှာထိုးလိုက်ပြီးမဲ့ရှောင်ရင်းနဲ့အနမ်းပြန်ကျွေးတယ်အီတာတိုရီလက်ပြန်ထိုးပြီးထိုးတာကိုရှောင်ရင်းနဲ့ပိုင်းလိုက်တော့ကျိုးနဲ့အပေါက်ကိုပြန်တက်လိုက်တယ်မာဟီတိုရောက်လာပြီးတနက်နဲ့ပြစ်လိုက်တော့ထိုးလိုက်ကပြန်ပြစ်တော့အောက်ကိုခုန်လိုက်တယ်ရိုက်ချလိုက်တော့ဖောက်ထွက်လိုက်တယ်အမားလုံးမရင်သေးမှာအခုတော့အသွင်မြောက်လူသားတွေနဲ့တိုက်ခိုက်ရမယ်မာဟီတိုရဲ့အနောက်ကိုလိုက်ခြင်းနဲ့လူနှစ်ယောက်နဲ့စုံတယ်ဒီဘက်ကမလာနဲ့မကောင်းဆိုးဝါးတွေရှိတယ်အီတာတိုရီလည်းသူတို့ကိုစကားပြန်ပြောနေတော့အကျိတ်ခံလိုက်ရပြီးလွှတ်ထွက်သွားခဲ့တယ်မာဟီတိုလည်းထွက်လာကစောစောလည်းခါရီတနိုင်ဂျနိုင်အီတာတိုရီစိတ်ထိခိုက်အောင်လုပ်ဖို့ကဒီနေ့ကပိုထိရောက်တယ်ငါမှမင်းကိုတီးဖို့ဖွက်ဖဲရှိသေးတယ်လွန်ခဲ့တဲ့နာရီပိုင်းလောက်ကတော့မြောက်ကလူတွေကိုတကုံကမျိုးချလိုက်ပြီးကဲအီတာတိုရီကိုတတ်ဖို့စပြီနော်မရဘူးအဲ့ဒါဆိုရင်လိုက်ဖမ်းလေကိုပွားပြီးပြင်းရင်နဲ့ဂျူးကိုလိုက်လို့မရအောင်လို့အပေါက်ကိုပိတ်လိုက်ကဘယ်ကြီးလဲပောက်ကွဲနေခဲ့တယ်။အဲနောက်မှာတော့ခူကီဆာကီနဲ့တွေ့ပြီးနင်းကငါတို့ကိုလာရှုပ်တဲ့အထူးဆင့်မလား။အမေငါကဆယ်လီဖြစ်နေပြီပဲ။အချိန်ဖြုံးပေးရတော့မှာပေါ့။ခူကီဆာကီလက်တက်ခိုက်ဖို့ပြင်ဆင်လိုက်ပြီးတန်နဲ့ပြစ်လိုက်တာ။ဆိုင်းဖို့ပြုတ်ကျလာတော့အဲမှာတန်နဲ့ဆောက်ကန်လိုက်တာကြောင့်ထိသွားခဲ့တယ်။ကွန်ဇာရှိပဲဆိုလို့တော့ကြည်ရတာတော့အီတာတိုရီနဲ့ရင်းနှီးတဲ့ပုံပဲဒီချတိမရဲ့အလောင်းကိုပြပြီးအီတာတိုရီရဲ့စိတ်ကိုဖျက်ဆီးရမယ်အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲချစ်သူတင်ရှိပါတယ်